ာပါ Fuzzy TV ကနေပြန်လည်ကြိုဆိုလိုက်ပါတယ် Fuzzy ပြည်သက်ကြီးဒီနေ့မှာတော့သဘောဝကြကြအသားရေလှပလာမယ်အဆန်နဲ့အလှပြင်းတဲ့နီလန်းသုံးခုကို Fuzzy ပြည်သက်ကြီးတို့ဝင်းမြပေးလိုက်ပါတယ်နော်ဆန်ကအသားရေအတွက်အရန်ကိုကောင်းမွန်ပြီးကြည်လင်တောက်ပလာစေပါတယ်နတ်တူနာဆန်စည်းရည်ကိုတူနာပုံစံမျိုးအသုံးပြုနိုင်ပါတယ်ဆန်စည်းရည်ကိုခွန်စာလေးနဲ့ယူပြီးတော့မျက်နှာတစ်ပြင်လုံးကိုတန့်ရှင်းပေးရမှာပဲဖြစ်ပါတယ်ဆန်စည်းရည်ကမျက်နှာမှာရှိတဲ့ချွေးပေါက်တွေကိုကျဉ်းစေပြီးအညစ်အကြေးတွေကိုဖယ်ရှားပေးနိုင်ပါတယ်ဒါအပြင်အသားရည်ကိုတင်းရင်ပြီးနူးညံ့ဝင်ပလာစေတာပဲဖြစ်ပါတယ်ဒီနည်းလေးကိုတော့တစ်ဘက်ကိုတစ်ချိန်ပြုလုပ်ပြီးရပါပြီနံပါတ်1ဈေးချိုခြင်းဆန်နှင်းငယ်ဆန်စည်းရည်နှင်းငယ်အုံးစီလက်ဖက်ရည်စုံ၄ပုံတစ်ပုံနဲ့လာဗန်နာစီဒါမှမဟုတ်ဂျိုင်းနဲ့တက်ရစီတစ်မျိုးမျိုးကို၄ဆက်ထည့်ပေးပြီးချိန်ပေးပါချိန်ပြီးရလာတဲ့အဲ့ဒီရောနော်လေးကိုမျက်နှာပေါ်မှာဖြည်းဖြည်းလေးဆက်ခရက်လုပ်ပေးရမှာဖြစ်ပါတယ်ဆယ်မိနစ်လောက်လုပ်ပြီးသွားရင်တော့ရည်နွေးနွေးလေးနဲ့ဆေးချပေးရမှာပဲဖြစ်ပါတယ်ဒီနည်းလေးကိုတော့တစ်ဘက်ကို2ချိန်လောက်လုပ်ပေးပါနော်မတုံးပေါင်းတင်နီဆန်ကိုကြိတ်ချေလိုက်ပြီးတော့ရေအနှံငယ်နဲ့အုံးစီအနှံငယ်ထည့်ပြီးရောနှောလိုက်ပါပြီးရင်တော့မျက်နှာမှာလိမ့်ပြီးမိနစ်20ခန်းလောက်ထားပြီးရင်တော့ရေနွေးလေးနဲ့ဆေးချပေးလို့ရှင်ရပါပြီဒီနည်းလေးတွေနဲ့ဆိုရင်သဘာဝတိုင်းမျက်နှာလေးကိုဖြူဝင်းကြည်လင်းလှပလာစေမှသေချာပါပြီစားပွဲရလှပကျမ်းမာရေးနဲ့တခြားဘူးသူတို့ဖြစ်ပွဲအကြောင်းအရာတွေကိုမျိုးနိုင်အောင်တင်ဆက်ပေးနေတဲ့ Fuzzy TV ကို Facebook page တင်တော်မှာကပဲ YouTube channel မှာလည်းစောင့်မျှော်ကြည့်ရှုဖို့ဖိတ်ခေါ်လိုက်ပါရစေနော်